မင်္ဂလာပါဗျာ TV ရန်ကုန်တိုင်းရဲ့ပြည်တွင်းသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။ Shelby နဲ့တွင်းရှိသက်ဆောင်ပြည်သူများအတွက်စားနပ်ရိက္ခာများလိုအပ်မှုများရှိလာနိုင်ဟုဆိုသောသတင်းမှဖြစ်ပါတယ်။ Shelby နဲ့တွင်းရှိစစ်ဘေးရှောင်စခန်းများတွင်ခိုလုံနေရတဲ့စစ်ဘေးရှောင်ပြည်သူများအနေနဲ့နေရပြန်လို့မရသေးတဲ့အတွက်ရေရှည်ကာလမှာ၎င်းတို့အတွက်စားနပ်ရိက္ခာများလိုအပ်မှုများရှိလာနိုင်မယ်လို့စစ်ဘေးရှောင်ရေးကူညီဆောင်ရွက်နေသူများထံမှသိရပါဗျာ။အဆိုပါ Shelby နဲ့မြောက်ပိုင်းနယ်မြေဒေသအတွင်းမှာတိုင်းသာလက်နက်ကင်အဖွဲ့အစည်းများဖြစ်တဲ့ RCSN နဲ့ SSPB TNL တို့ကြားယခုနှစ်စွန်းလဆိုင်းကစပြီးစစ်ရေးတင်းမာမှုတွေဖြစ်ပေါ်ခဲ့ပြီးယနေ့အထိပြည်내အတွင်းကနေရာဒေသအချို့မှာထိတွေ့တိုက်ပွဲတွေဖြစ်ပွားနေဆဲဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်။ဒါကြောင့်လဲကြောင်မဲမြို့ပေါ်မှာစစ်ဘေးရှောင်စခန်း၄ခုအထိဖွင့်လှစ်ပေးထားရပြီးစစ်ဘေးရှောင်ပြည်သူလူဦးရေ1000ကျော်ခန့်ကိုဒေသခံတွေကကူညီစောင့်ရှောက်ပေးထားရပါတယ်။အခုတော့လည်းငြိမ်နေစင်ဆက်ကဲအပြောင်းလဲတော့တိတ်မရှိသေးဘူးဟုတ်စားသူတို့ကမီတင်ကမျက်နှာတက်နေတာပဲဘယ်လိုလာမလဲနေကျွန်တော်ခက်ခက်နားလိမ့်မယ်နေကြည့်တယ်ဆိုတော့ဒီအစားတော့ပါပဲဆရာကြီးနောက်ကျတော့အခုတော့တော့ဆက်စည်တော့ဥစားလာပို့ထားတဲ့ဟာရှိတဲ့ဟာလေးစားနေတာပေါ့နော်နောက်နည်းနည်းလေးကြာလာရင်တော့ကျွန်တော်တို့စဉ်းစားထားတာတော့ဒီအစားတော့ဝင်နေတဲ့ခက်ခဲရှိမှာရှမ်းပြည်နယ်အတွင်းတိုက်ပွဲများရော့ကျလာဖို့အတွက်တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းများနဲ့ဆွေးနွေးညှိနှိုင်းမှုတွေကိုဆက်လက်လှုပ်ဆောင်နေတယ်လို့ရှမ်းပြည်တန်ခါနဲ့ပြည်သူငြိမ်းချမ်းရေးပူးပေါင်းဆောင်ရွက်ရေးကော်မတီကဆိုပါတယ်။ဒါအပြင်စစ်ပွဲသည်ပြည်နာဖြည့်ရှင်းတဲ့နည်းလမ်းမဟုတ်ပဲစစ်ပွဲရဲ့အမြန်ဆုံးရက်စဲပြီးဆွေးနွေးညှိနှိုင်းသောနည်းလမ်းနဲ့ပြည်နာကိုအမြန်ဖြည့်ရှင်းကြဖို့ကိုလည်းအဆိုပါကော်မတီကတိုက်တွန်းထားပါတယ်။သို့တော်လဲကာလကြာရှည်ပါကစစ်ဘေးရှောင်ပြည်သူတွေကိုကူညီဆောက်ရှောက်ဖို့အခက်အခဲများရှိလာနိုင်ပြီး၎င်းတို့အတွက်စားနပ်ရိက္ခာနဲ့စေဝါလိုအပ်မှုတွေလည်းရှိလာနိုင်မယ်လို့စစ်ဘေးရှောင်ရေးကိစ္စရများကိုကူညီဆောင်ရွက်နေသူများထံမှသိရှိရပါတယ်ခင်ဗျာ။